လာပါရှင်မေလာ6ရက်တနင်္လာနေ့ရွှေရံခွေရန်ကုန်ခွေသတင်းစုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစားတင်ဆက်မဲ့တင်ကတော့အခြေခံပညာကျောင်းများတန်ရှင်းတာယာရေးစုပေါင်းလိုအပ်ပြီးဆောင်ရွက်တဲ့တင်ဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းရှိအခြေခံပညာကျောင်းများပြည်လဲဖွင့်လျာတွင်ကျောင်းသားကျောင်းသူများကျန်းမာပျော်ရွှင်စွာပညာသင်ယူနိုင်ရန်မြန်မာစီမံကိန်းအုပ်ချုပ်ရေးမှုရုံးဝင်နှင်းများလူမှုအဖွဲ့အစည်းများနှင့်ရပ်ကွက်နေပြည်သူများပူးပေါင်းကာကျောင်းများတန်ရှင်းတရားလှပရေးစနေနေ့စုပေါင်းလှုပ်အပ်ပြီးဆောင်ရွက်လျက်ရှိကြရာတောင်ကလာပါမြို့နယ်အမတ်၁၁ရပ်ကွက်ကိုလန်ရှိအမတ်၁၃အခြေခံပညာမူလာရန်ကျောင်းတန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြို့နယ်စီမံတရားအုပ်ချုပ်ရေးမှူးမှကြေကြဲပြီးမြို့နယ်စီမံတရားအုပ်ချုပ်ရေးမှူးရုံးဌာနများမှတွေ့ဖက်ဝင်နှင်းများလူမှုအဖွဲ့အစည်းများနှင့်ရပ်ကွက်နေပြည်သူများပူးပေါင်းအင်အား30ဦးဖြင့်စနေနေ့အထူးလှုပ်အပ်ပေးဆောင်ရွက်ကြရလို့သိရပါဗျ။အလားတူတောင်မွေမြို့နယ်ကြောင်မြောင်ရှိရပ်ကွက်ကြောင်ရည်တွင်လမ်းရှိအမှန်နေအခြေခံပညာထက်တန်းကျောင်းတန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြန်မာစီမံတရားအုပ်ချုပ်ရေးမှူးရုံးဝင်နှများလူမှုအဖွဲ့အစည်းများနှင့်ရပ်ကွက်နေပြည်သူများပူးပေါင်းအင်အား40ဦးဖြင့်စနေနေ့အထူးလှုပ်အပ်ပေးဆောင်ရွက်ကြရလို့သိရပါသည်။အလားတူရန်ကုန်မြို့နယ်အမတ်14ရပ်ကွက်ကြောက်ကုန်းလမ်းရှိအမတ်နေအခြေခံပညာထက်တန်းကျောင်းတန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြန်မာစီမံတရားအုပ်ချုပ်ရေးမှူးရုံးဝင်နှများလူမှုအဖွဲ့အစည်းများနှင့်ရပ်ကွက်နေပြည်သူများပူးပေါင်းအင်အား85ဦးဖြင့်စနေနေ့အထူးလှုပ်အပ်ပေးဆောင်ရွက်ကြရလို့သိရပါသည်။အလာတူဒလာမြူနဲ့ကမာကတရက်ွက်ဒလာတွန်တေးလက်ရှိအမတ်စကွန်အခြေခံပညာမူလာရန်ကြောင့်တန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြူနဲ့စီရင်သားအုပ်ချုပ်ရေးမှုရုံးဝင်နှင်းများပညာရေးဝင်နှင်းများနဲ့ရပ်ကွက်နေပြည်သူများပူးပေါင်းအင်အား40ဦးဖြင့်စုပေါင်းလှုပ်အပ်ပေးဆောင်ရွက်ကြပါသည်။အလာတူတောင်မွေမြို့နယ်မြတညွန့်ရက်ကွက်လေယာရွှေမြေလက်ရှိအမတ်20နှစ်အခြေခံပညာမူလာရန်ကြောင့်တန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြို့နယ်စီမံသားအုပ်ချုပ်ရေးမှုရုံးဝင်နှင်းများပူးပေါင်းအင်အား20ဦးဖြင့်စုပေါင်းလှုပ်အပ်ပေးဆောင်ရွက်ကြပါသည်။အလားတူဒဂုံမြို့သေးတောင်မွေမြို့နယ်အမတ်140ရက်ကွက်တင်းတရားလက်ရှိအမတ်70အခြေခံပညာလေးလမ်းကြောင်းတန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ကဌာနနဲ့မြို့နယ်စီမံတရားအုပ်ချုပ်ရေးမှူးတို့မှကြီးကြပ်ပြီးဌာနဆိုင်ရာများလူမှုအဖွဲ့အစည်းများနဲ့ရပ်ကွက်နေပြည်သူများပူးပေါင်းအင်အားတရားဦးဖြင့်စုပေါင်းလှုပ်အပ်ပေးဆောင်ရွက်ကြပါသည်။အလားတူမင်္ဂလာတောင်ညွမြို့နယ်ကန်တော်ကလေးတောင်မရက်ကွက်မန္တလေးလမ်းအမှတ်35ရှိအမှတ်3ခြေကမြာမူလာရန်ကြောင်းတန်ရှင်းတရားလှပစေအတွက်မေလ9ရက်နေ့နောက်ပိုင်းကမြို့နယ်စီမံတရားအုပ်ချုပ်ရေးမှူးမှကြီးကြပ်ပြီးမြို့နယ်စီမံတရားအုပ်ချုပ်ရေးမှူးရုံးဝင်နှင်းများပူးပေါင်းအင်အား20ဦးဖြင့်စုပေါင်းလှုပ်အပ်ပေးဆောင်ရွက်ကြပါသည်။အဲ့ဒီလိုဆောင်ရွက်ကြရရင်ကြောင်းများရှိမြက်ပင်ချုံနှင်းများခုတ်ထွင်းရှင်းလင်းခြင်းတစ်ပင်အောက်တံများရှင်းလင်းခြင်းအုံမိုးကိုင်းများဖြန့်ညီပုံသွင်းအလင်းဖွင့်ခြင်းကြောင်းမှုပေါ်ရှိတည်ရွက်ခြင်းအမိုင်များရှင်းလင်းခြင်းရှေးမြောင်အတွင်းရှိအမိုင်နှင့်မြောင်ခြင်းများဆဲယူရှင်းလင်းခြင်းစွန့်ပြင်အမိုင်များတင်ဆက်ခြင်းတည်ရွက်ချောက်ခြင်းများတဲခဲများလှဲခြင်းရှင်းလင်းခြင်းကြောင်းနှင့်ကြောင်းမြင်တန်ရှည်ပြုလုပ်ခြင်းဒေလတော်ကိုယောဂါကျုပ်တင်ကောက်ွက်ရေးအတွက်ရစီရေကံများအပေးစေခတ်ခြင်းဖုံးတော်လဲစေပြုလုပ်ခြင်းကျမ်းမာရေးပညာပေးလက်ကမ်းစောင့်များပေးဝေခြင်းတို့ကိုဆောင်ရွက်ကြရလို့သိရပါတယ်ဒီသတင်းကိုတော့ရင်မုံကပေးပို့ထားပေးဖြစ်ပါတယ်ရှင်